အားလုံးပဲမင်္ဂလာပါရှင်။ The Black Cat Channel မှာကြိုဆိုလိုက်ပါရစေ။ဒီကနေ့ပြပြတင်ဆက်ပေးမှာတော့စာရေးဆရာမရေရေထေးရေးထားတဲ့လက်စားတတ်တော်တစီများဆိုတဲ့ဖြစ်ရမဇလန်လေးကိုပြပြတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အခုဇလန်လေးမစားခင်စမားရဲ့ Channel လေးကိုလည်း Subscribe လုပ်ပေးသွားကြပါအောင်ရှင်။ဟော၊ကိုလာမောင်တို့တားဖတ်ပြန်လာပြီ။တော်ရွှေဤကအတန်ဆဆာနဲ့အော်ပြီးအင်္ဂွာမဆင်းလာပါတယ်။အေးဒီနေ့ငါတော်တော်များများရခဲ့ရဲ့လား။တော်ရွှေဤရဲ့အမေကိုမောင်မင်းအောင်ချက်ချင်းဖြစ်နိုင်ဒီတွင်ဦးလာမောင်ကရွှေဤဒီနေ့တော့ငါမမရခဲ့ဘူး။ဟုတ်ခန့်ညင်းကြီးကလေးပြောလိုက်ရတော်ရွှေဤကရှင်တို့ငခုံးမတော်မရခဲ့ဘူးပေါ့ဟုတ်လား။ဟုတ်တယ်ဟေးဒီနေ့တော့ငါမရလို့ဤချိုးပြန်ခဲ့ရတယ်။ဦးလာမောင်ကအဲ့ဒီလိုပြောလိုက်တော့တော်ရွှေဤကအေးလေနေ့တိုင်းတော့ငါပဲရပါမလဲ။မြရလေစိတ်မပြတ်ပါနဲ့သမင်းကြော်ထားပြီးပြီအချောက်လေးတွေလည်းကြော်ထားတယ်သမင်းစားပြီးတေးတမောအိတ်လိုက်ပေါ့အေးအေးသမင်းစပွဲတွင်နှယောက်သားတိတ်ဆိတ်နေကြပါတယ်သူတို့နှုတ်စလုံးအသွေးကိုစီးနေရှင်တို့တာဖာဘာဖြစ်လာတာလဲမျက်နှာလည်းမကောင်းပါလားတော်ရွှေဤကမေးပေမဲ့သူတို့နှုတ်လုံးမဖြေကြဖြေလို့လည်းမဖြေတော်ရွှေဤမကြိုက်တဲ့အလုပ်ကိုလှုပ်ထားတဲ့အတွက်တိတ်ပိတ်ပဲနေနေလိုက်ရတယ်တော်ရွှေဤကလည်းတဖောက်ပေါက်ပါတယ်ကိုလာမဘာလဲဟာရွှေဤကရှင်တော့ကိုမမှန်ပြော။ဘာပြောရမှာလဲ။တနည်းညာရှင်တို့အစင်းညာအိမ်မှာငါသွားဖက်လာတာမဟုတ်လား။ဟေးမင်းကဘာလို့ဒီလိုမေးနေရလဲ။ရှင်တို့ရလာတဲ့ငါးကြီးတွေဟာမြင့်ငရဲ့နေမှာမဟုတ်ပဲစင်းညာအိမ်ကငရဲ့နေမဟုတ်လား။ဒုက္ခပါပဲ။အခုမှစုံထောင်းမနဲ့တွေ့နေပြီ။ကိုလာမောင်ရှင်ဝိရေကြောင့်မပြောမနေနဲ့စမသိရနော်။ဒါနောက်ဆုံးဖြစ်ပါစေ။အသက်အန္တရာယ်နဲ့ရင်ပြီးတော့ကျမကိုရှာမကြည့်ပါနဲ့တော့။အေးပါငါလေမြစ်ထဲမှာပိုက်ဆွေးမကောင်းလို့စမ်းမိတိုင်ရလုံးမိတာပါမင်းမကြိုက်ဘူးဆိုရင်မသွားတော့ပါဘူးကျမကလည်းရှင်ရောကျမသားလေးပါမသေးစေချင်လို့ကြုတ်ပြောနေတာပေါ့မင်းအောင်ကိုလည်းဆုံးမရအောင်ပဲဒီမိမမရတော့ဘာဖြစ်လဲနင်ညီတို့နင်းမရတို့လည်းချောတာပဲကိုနဲ့တိုင်ရတိုင်ရယူပေါ့အခုတော့မင်းကိုမှကြိုက်တဲ့ချက်သက်ကိုသွားသိရဒုက္ခရောက်ပြီပေါ့တော်ရွှေဤကအလွန်ဒေါသထွက်ပြီးပွားစီပွားစီပြောနေလေရဲ့ကိုလာမောင်ကတော့ဒီနေ့ငါမဖမ်းတော့ပါဘူးကွာဘယ်စုံမဲထောင်တော့မယ်အဲ့ဒါမှကောင်းမယ်မောင်မင်းအောင်ကသူ့အမေနဲ့သူ့အဖေစကားများနေတော့နောက်ဖြစ်ပေါက်ကဆင်းလာခဲ့လိုက်တယ်။ရွှေအလေးတော့ရောက်တော့ဟဲ့အောင်မင်းအောင်ပြတော်မလို့လေ။ခုချမ်းပါလား။ငါလည်းဘာလို့မဟုတ်ပါဘူး။ဒါဆိုငါနဲ့လိုက်ခဲ့ပါလား။ဘယ်လိုလိုက်ရမှာလဲ။ကိုဖက်ရွာကဦးကြီးစိန်ကြီးစုံတော့လို့တွက်လို့ကိုမလို့။အေးလေငါလည်းအားနေတာပဲ။လိုက်တာပေါ့။မောင်မင်းအောင်လည်းအိမ်မှာမနေချင်တာနဲ့ခုချမ်းနဲ့အတူလိုက်လာခဲ့ပါတယ်။ရွာရဲ့အနောက်ပိုင်းအယောက်မှာတင်မောင်မင်းနဲ့သူ့ရဲ့ငယ်သားတစ်ယောက်နဲ့တွေ့လိုက်ရတယ်။ဒီတော့ခုချမ်းကဟဲ့အောင်မင်းအောင်မြို့သားမင်းကိုလိုက်ကြည့်နေတယ်ရှောင်းတာကောင်းပါလေကွာအခုချိန်မှာငါဘယ်သူလဲမှယံဖြစ်ချင်ဘူးမဖြစ်တာကောင်းတာပေါ့ကွာဒါနဲ့ဒီကောင်ကမိစားကိုပိုးနေတာမဟုတ်လားပြောမနေပါနဲ့ကွာကြားတော့အောင်မေဒီလိုပြောနေတော့တင်မောင်နိုင်ကသူ့ကိုပျော်မှန်ပြီပုံရတယ်ချင်းနေတင်မောင်နိုင်ကအချင်းချင်းပြောတယ်လို့နဲ့ရန်စားတဲ့စကားတွေပြောနေပါတယ်ဟဲ့အောင်လေဒီမှာတွေ့လားငါအတွေ့လိုက်ကြည့်တွေ့ပါရဲ့ကိုကိုနိုင်ရဲ့ဒီငါအတွေ့ကြီးကကိုကိုနိုင်ရဲ့အစ်စ်ကလေးကိုလက်ဆောင်ပေးဖို့ယူလာတာမဟုတ်လား။ငါအပေါင်းအသင်းတွေကအစ်စ်အလိုက်တည်ရပဲ။ဒါပေမဲ့တချို့ကအလိုက်မတည်ဘူး။ငွေဆိုလို့ချူတပြားမှမရှိပဲနဲ့ငရဲ့ကောင်ကိုင်ချင်ကြတယ်။ဒါပေမဲ့ငရဲ့ကောင်ကလည်းပါတာပေါ့ကွာ။ချူတပြားမှမရှိအနားမလာနဲ့တွားတွားတဲ့။ဟာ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 ။ငါတို့ဒါဆိုရင်ရှက်ကနေပြစ်နိုင်တယ်။ဒါပေါ့ကွာချူတပြားမှမရှိတာအရှက်ပဲရှိမလဲ။ဒါဆိုသူတို့ကတရောင်းစားပြီပေါ့။ဒါပေါ့မင်းအောင်ကတရောင်းစားဆိုတဲ့အတုံးလုံးကိုကြားလိုက်တော့အသားရည်တစ်ဆက်ဆက်တုံတော့ဒေါရမီဟုံးကနေတောက်လောင်သွားပါတယ်။ပြီးတော့တူဝလက်ကြီးကိုတင်းတင်းဆုပ်ပိုင်လိုက်ပြီးတင်မောင်နိုင်ကိုလက်အကြည့်တင်မောင်နိုင်ကလည်းမထီးမမြင်အကြည့်နဲ့လမ်းကြည့်လိုက်တယ်။မောင်မင်းအောင်ဘဝနှစ်ယောက်တည်းတင်မောင်နိုင်တို့အုပ်စုက၅ယောက်နှုတ်ပြီးအင်းထဲကပြန်လာတာမို့ဒုတ်ပြီးဓာရီနဲ့ဂျန်ဖြစ်လိုက်လို့ကတော့ဝဲကြီးပွဲကောင်းပဲ။ဒီတဲ့ဖိုးချန်းကမောင်မင်းအောင်ရဲ့လက်မောင်းကိုဆုပ်ကိုင်ပြီးတငယ်ချင်းသိလျှော့ပါကွာ။လူမိုက်နဲ့ပတ်ပြီးရံပစ်ချင်ပါနဲ့။သူတို့ကများငါတို့ကိုတရောင်းစားတယ်အသေးစော်လိုက်ရှင်တယ်သူကအတူပိုင်တော့မှာပဲကွာလူဘဝဆိုတာခဏလေးပါဆိတ်လျှော့လိုက်ပါကွာဖိုးဆန်းကပြပြဆဆမောင်မင်းအောင်ရဲ့လက်မောင်းကိုအတင်းဆဲပြီးတပတ်ရွာစီလို့သွားလိုက်ပါတယ်မကြိုက်ခင်တန်ပါဖြူရွာကိုလွန်လာခဲ့ပြီးတင်တန်းကုန်းကိုဖျက်ဆီးလာခဲ့တယ်တန်ပါဖြူရွာရဲ့တင်တန်းကုန်းကိုကျော်ပြီးရင်ပောက်ပင်ရွာရဲ့တင်တန်းကုန်းကိုဖျက်ဆီးထားရတယ်အဲ့ဒီရွာတွေကထူးဆန်းတယ်တင်တန်းကိုကျော်ရမှပောက်ပင်ရွာထဲကိုရောက်လာခဲ့တယ်သမီးအုပ်တို့အုပ်ချက်ခန့်အကြမှာသူတို့နှစ်ယောက်ကဦးကြီးဆိုင်ရဲ့အိမ်ကိုရောက်လာခဲ့တယ်ဦးကြီးဆိုင်ဆိုတာကအဲ့ဒီရွာလေပိုင်ရှိတဲ့ထေကြီးပေါ့အဲ့ဒီထေကြီးကအလူအတန်းရရောသလို
路单行人对下来么个，干嘛去远路？人民远路个远途远大的吧，旁边最美丽些的。那边干嘛去远来个？大伙估计是因为少开那批吧的。对啊，都远的那么个，啊差远面嘛嘞，职业的上面少被一些多么，就像你超市个远途远大的嘞，小熊要拉去咋嘞？职业的上大家家己收了，没拿几条货。阿郎先用硬币嘛骗他为硬币嘛跟他骗偷拉吧嘞。比如呢，你不要拉了，啊都怕上路的呀，偏偏呢偏爱你咋嘞？那一天啊，我听声音特别，我听来爸爸的，我听啊，半夜打刚刚没睡不，都被干嘛讲了那么低，都半夜来兄弟的。阿爸姨，咱们忙铺天兄弟路，阿爸姑比上小辈吧，咱们阿奶娘老辈吧，阿爸姨。哎呀，半夜打刚刚没睡不，别把我打你了嘞。马肉把我听声音我打了我挂。哎呀，我听声音啊，半夜这个张大爷家鸡一挂，没什么表呢，都来家庄也没有土嘞没，不过你也得帮干嘛嘞？那我们投保过啊，我表妹那趟，阿库阿爸对了，也当不来了。对别人可能要我年片的，因为你的路，西头地里表人在屋里。那里好什么好妈妈过啊？好好妈好过啊！我小路我把那表来不过，普天我一直都表人的，拍摄一年吧嘞。普天刚刚来啦，太神了那么的。对了，我那没过，一路呢，谁会那么来的？我一个朋友普天是我要来开的。这样一样被六千公安没丢，把六六呢也得扛走了去呗。不是嘛，把人回来得带两个公安去呗。妙爷，我若第二次临岗变家属，可哪个呀？到到哪里都我变没表白的，我是干那么长路公安讲的。一挂一种我变，这一样的一种人迷路下的，我苦着白干啥？如果来查的路偏的，他挂变没？这路呢，我都把人家拖拉去吧的。两天一样嘛咯，不争啊。我嘞，阿婆婆奶奶啦，奶奶几位，我恐怕小伢子了，我好嘛累哟，我好嘛了，累也不挂，我好不挂，我身上米也都不洗嘞，不用挂，估计生意没做过那多嘞挂，阿别多了。不听啊，阿爸阿爸说不了，估计生意我打了人嘞，都难帮我挂，最难忙嘞也别得呗。打咯，对嘞，太牛了你嘛不挂，太牛了好不挂，我面试的嘛，平常嘞阿婆子他拿来就对了呀嘞，你帮我。没啊，没有几年了，得有几年了。我没有个，开月月里没来听几把嘞。没啊嘞，得有几么拉瓜。但没，不听啊，破啊破路来打了哟。那就可能这点女的偏偏大病，你弄些嘛嘞，问个你偏多嘞。那不，我生意差了啦，这个你来呀嘞。没啊，拍摄的我早几几年比较，啊都把这些有联系来着，啊偏远朋友个，偏看你报了啦，你嘛报。没啊咯，得一张表来听，啊偏的报呢，表了啦呗。哎呦没好把握过啊，骗人家对比表了吧。他说明啊这些 DM 是有个表现的啦。你就让我表现没好过啊，骗好的一天嘛，这是对的好对耶，这说了的系列就第一年表他了呗。他说这些 DM 系列说没有那个好啦。就我的过啊，他没拿着我叫我。把屁股嘞，刚才的门那里系列了，爸妈让我们洗把握。大妹，大爷说了，路高撇大吧，哇，把小子也洗嘞。路对比大爷撇大了，面表嘛啦，俺来对也不。大妹，大爷面呐，照起也直的挂，他上我大爷我照了。大爷嘛咯，这错了啦，撇么啦挂，那等于俺们好啦。第六是他的表表呢，宝贝女儿，平安公拿路要来吧嘞。嘿阿妹，平安公拿要来路拿唔丢，这等于得偏偏他拿来挂。哎，俺嘞抢得了路嘞。大嘞，阿边阿李生你带路你妈吧？哎呦，表你真，立刻真正带来路，特别莫个第二等人的学习。头先，回到屋里，叔叔娃娃我等我查了一下嘞。没有嘞，你免拉八卦，一八卦。第六表演呢，我没有弄念话，不必用的没，看得多少懂。说嘞，是孙妮妮，我家露露，你家露露查了一下嘞，但别么差别没，都是乌龙哈。你两只在家的你啊，我两只在家的。那边娘母领养偏你一段，都是养你的你啊，也看人两个姑娘吗？哦，姑妈，这边怕娘娘没妈的要我呢。胡三爷早早远远飘来的干仗两只。好，好吧也挂，这边怕娘娘没妈的，都要把别人我娘的。喵喵，哎呀，大爷，大爷超大挂，这表叔叔偏看呢特别娃的一段，我没有嘞，刚刚么子也被胡三爷丢来别开哑巴嘞。嘿，父亲，爹天在做人，都要盯着我偏要我没挂。弟弟没有，我要盯着啊，爹爷路门的命都我弟媳妇照相么喽？哎，明表话的好大呗。第六呢，爹爷老人都要学个盯着是要要来开吧的。
ဒီနေ့ညလည်းကိုမကုန်နိုင်ဘူး။အားကြောင့်များဒီနားမှာနှစ်ခေါက်တော့ဆွတ်ထားရလည်းမသိဘူး။မောတယ်ကွာ။ငါတော့မပြေးနိုင်တော့ဘူး။အေး၊ငါလည်းမောတာပဲ။မပြေးတော့ဘူး။သူတို့ငါ့ဦးသားခြေလန်းတွတ်နဲ့တင်းကျိုင်းမျိုးဖျက်အောင်။မြောင်ဟိုမှာယုံနေတကောင်။အေးကွာ။ဘာလို့ဒီနားမှာရောက်နေရလဲမသိဘူး။ဟော။ဟိုတော့ဆက်ကအစာရှာဖို့ဆက်လာတာဖြစ်မယ်။မြောင်မင်းပြောတာဖြစ်နေပြီ။ငါလည်းယုံသားခင်စားစီရတယ်အတော်ပဲ။မင်းကဘာလို့မလုပ်လဲ။ဖမ်းမှာကိုကွာ။မင်းအရှိဘက်ကဆောက်လိုက်ငါအနောက်ဘက်ကဆောက်မယ်လုံမလီပါနဲ့ဖူချမ်းရဲ့ယုံစားစီရင်မနေ့ဖြစ်ရင်ဟောဟိုတောင်တန်းမှာယုံထောင်ပြပါမယ်ကွာမင်းကအားရကောင်မဟုတ်ပါဘူးကွာအခုတွေ့တော့ယုံဖမ်းရအောင်ကွာညစီမင်းကြီးတင်းတိုင်းသားနဲ့ခုတ်ဝေဝေသွားရအောင်ကွာဒါကမင်းရဲ့မင်းအောင်မင်းရဲ့ဒီဘက်ကဆောက်လိုက်ငါအနောက်ဘက်ကဆောက်နေပြီအဲ့လိုပြောပြီးအနောက်ဘက်ကိုဖူချမ်းပြထွက်သွားတဲ့အတွက်ဖူချမ်းပြရဘက်ကိုယုံကလေးအမောင်းထုတ်လိုက်ရတယ်ရှူရှူမောင်မင်းရောင်ကအဲ့ဒီလိုခြောက်လှမ်းလိုက်တဲ့အတွက်ယုံဖြူကလေးကအနောက်ဘက်ကိုတက်တက်မမနဲ့ခွန်ဆော့ခွန်ဆော့နဲ့အပြေးကလေးပြေးသွားပါတယ်။ရုံဖန်းကျွန်းကျင်တဲ့ဖူးချမ်းကအစိုးကိုပိုက်တစ်ခွဲလုပ်ပြီးအုပ်ဖန်းလိုက်ပါတယ်။တွေ့ရဖို့လားမင်းအောင်ရ။မင်းကငါ့စီကိုတန်တန်မမပြေးလာတာပဲ။အေးတေးသေးစားဖန်းနှောင်းကိုလွတ်ထွက်သွားအောင်မေး။တေးပါတယ်ကွာအဒီမှာတွေ့လား။ဖူးချမ်းကပစိုးနဲ့တေးထုတ်ထားတာကိုပြလိုက်ပါတယ်။ဖူးချမ်းကပစိုးထုတ်ထားလာခဲ့ပြီးသူ့ရဲ့ခန္ဓာကိုယ်အောက်ပိုင်းမှာအတွင်းကပေါင်းပြီးလိုပဲရှိပါတော့တယ်။ငါတို့လည်းကန်ဆိုးစင်တော့အေးအမနဲ့လာတွေ့ရတယ်။ကံကောင်းစင်တော့ပိုက်ကမထိုးယုံကတိုးလို့ယုံတကောင်ရတယ်ဟုတ်တယ်ကွာဖူးချမ်းရမင်းမနဲ့ပြန်ယုံသားခင်ပြီးငါစီလာခင်နော်ငါ့ကိုလာခေါ်နော်အေးပါကွာပြောရင်းဆိုရင်ရွာနောက်ပိုင်းမှာဆက်လျှောက်လာခဲ့တယ်ဖူးချမ်းကရွာအလယ်ပိုင်းမှာနေတဲ့သူမို့အိမ်ကိုသူ့အရင်ရောက်တယ်ရွာဖျားမှာနေတဲ့မောင်မင်းအောင်ကတော့သူ့အိမ်ရောက်အောင်ဆက်သွားရမှာပေါ့လက်လျှောက်လာရင်လည်းဖူးချမ်းရဲ့အိမ်လည်းရောက်ခဏဒီမှာပူဆော်နေလိုက်တာကွာဟုတ်ပါမင်းအောင်ရသူဒီကောင်ပုတ်နေတဲ့အနံ့ပဲတထက်ဒီပုံစံနဲ့အနံ့ကဘေးရလာတာပါလေ။မောင်မင်းအောင်ကဖူးချမ်းကြီးကိုနောက်အနံ့ခံစီရ။အမလေးမင်းကောကပုံစံနဲ့လျောက်ကို။ဟဲ့အောင်မင်းအောင်မဟုတ်တာမပြောနဲ့။ဒါဆိုမင်းမဆိုးကိုမင်းရှုကြည့်။ရှုတယ်ကွာရှု။အမလေးမင်းမဆိုးလည်းကပုံစံနဲ့မဟုတ်လား။ဟုတ်တယ်။ဒါဆိုရုံကနန္ဒလားမသိဘူး။မင်းမဆိုးကိုဖြေးကြည့်လိုက်စမ်း။မောင်မင်းအောင်ကအဲ့ဒီလိုပြောလိုက်တဲ့အတွက်ရုံထုတ်ထားတဲ့ပုစိုးကိုကြည့်လိုက်တဲ့အခါဟာတတိကောင်ပုတ်ကြီး။ဟုတ်ပါကွာလောက်ဒီတဖောဖွားနဲ့သူတို့ပြောပြီးနေရောက်တာသဘောဝေါ်နဲ့ထိုးအပ်ပါတော့တယ်ဖူးချမ်းယုံကနေဘလို့ဖြစ်ပြီးချက်တဲ့ကောင်ပုတ်ကြီးဖြစ်သွားတာလဲမပြောတော့ဘူးနော်အဲ့ဒါငါတို့မကောင်းဆိုးွားတွေကလက်စားတာကွာငါတို့ဖိုးပြောဘူးတယ်အဲ့ဒါတော့ဆောက်တာတဲ့အမလေးဗျာလူဆိုတာနဖူးတွေတူးတွေတွေးဆောင်ရရင်မကြောက်ဘူးဆိုပေမဲ့နည်းနည်းတော့တုံ့ဟုတ်တာပဲဖူးချမ်းကငကိုကမှကြောက်တဲ့လူဆိုတော့အမေရေတားပြစ်လာပြီတကားခွင့်မအောင်အတန်ကျေစီးနဲ့သူ့အမေကိုနိုးနေပါတယ်မောင်မင်းအောင်ကတော့သူ့အိမ်ကိုဆက်ပြန်သွားရတယ်။ဘလို့ဖြစ်ပြီးပြင်းနေတဲ့ယုံကချက်တိကောင်ကြီးဖြစ်သွားတာလေ။ငါတို့ပဲအမြင်မှားတာလား။ဒါလည်းမဟုတ်သေးပါဘူး။ဒီယုံကြီးနေတာငါလည်းမြင်တာပဲ။မင်းအောင်လေပေါ့ဆောက်ခံခဲ့ရပုံတွေကိုတွေးပြီးအိမ်ပြန်လာခဲ့ပါတယ်။ဟုတ်ကဲ့ဒီနေ့ကတော့ဒီလောက်ပါပဲနော်။နောက်ရက်ဒီမှာလေအခုလိုစိတ်ဝင်စားစရာကောင်းတဲ့ဖျက်မှန်ဇလန်တွေကိုပြပြတင်ဆက်ပေးအောင်ပါမို့ဆက်ဆက်ဆောင်မြောအပိတာဖို့အမေနဲ့အောင်နော်အခုဇလန်လေးကိုအဆုံးအထိနားဆင်ကန်စားပေးခဲ့ကြသူများအားလုံးကိုစိတ်နှလုံးရှင်းလင်းချမ်းမြေ့ကြပါစေရှင်ကျမတို့ရင်ကျေးပါ